အခုလက်တွေ့လို့ကြည့်မယ်လက်တွေ့လို့ကြည့်မယ်မုဒိတာလောက်တဲ့အခါပထမနေ့ကျောင်းသားလေးဆိုရင်လည်းဝိုင်တူရောက်အောင်ကိုလျှောက်ခဲ့တဲ့ခီးရှစ်တန်းကိုတန်းဆယ်တန်းအဲ့လိုခီးကိုကြိုးစားခဲ့တာမမိတယ်ဆိုရင်အဲ့မတိုင်ခင်ကိုကြိုးစားခဲ့တာအဲ့ဒါလေးပြန်တွေးပြီးတော့ကိုယ့်ကိုခုံယူပါကိုကြိုးစားမှုလည်းခုံယူကိုအောင်မြင်မှုလည်းခုံယူပါအဲ့အောင်မြင်မှုတွေရအောင်ထောက်ပံ့ပေးတဲ့မိဘတွေဆရာသမားတွေသူတို့ကိုလည်းပဲတွေးပြီးတော့ပြန်သတိရပြီးတော့ခုံယူပါကိုယ့်ရဲ့အောင်မြင်မှုကိုသူတို့ရဲ့အောင်မြင်မှုနဲ့ဆက်ဆက်ပြီးတော့တွေးပါနံပါတ်1ကကိုယ့်အတွက်ကိုယ့်အောင်မြင်မှုတစ်ခုပြီးတစ်ခုတွေးNow, why do you yell with the camera? I mean that I'm really good look at it. Yeah, really, I don't know. I'm trying to. At time, I'm trying to. At time, the camera, I'm trying to choose. အဲ့ဒီဒီညာနှုတ်ပြည့်နားမလည်နိုင်တော့မှကိုက50ဆိုင်ခံတော့နားလည်50ဆိုင်ခံတော့နားလည်တဲ့50ဆိုင်ခံတော့အကြောင်းတွေးပြီးတော့ဗီဒီဖြစ်ပါ half full and half empty ဆိုတာပြည့်နေတဲ့ဖန်ခွက်တူဝက်ဟာနေတဲ့ဖန်ခွက်တူအယုံနေတဲ့ဖန်ခွက်တူဝက်ဒီနေရာမှာပြည့်နေတဲ့အပိုင်းကိုကြည့်ခိုင်းအဲ့ဒီလိုကိုအချောင်းကိုတစ်ခုပြီးတစ်ခုတွေ့တစ်ခုပြီးတစ်ခုတွေ့အာမင်းသားရဲ့ပုံကိုယ်တွေလည်းပဲဝေယံပြည်သားပုံကိုယ်တွေလည်းအဲ့ဒီတွေ့လုပ်ငန်းခွင်ရောင်းသွားတဲ့ပုံကိုယ်တွေအဲ့ဒါတွေတွေ့ဆန်ဆမ်းမဖြစ်သွားတဲ့ပုံကိုယ်တွေအခုတည်းထိဘလောင်ထိလောက်ရတယ်လောက်ခဲ့တဲ့လောက်ခံခဲ့တဲ့အားလုံးကိုယ့်ရဲ့ကြိုးစားမှုတွေနော်တစ်ခုပြီးတစ်ခုပြန်တွေ့ပြီးတော့မုဒိတာဖြစ်ပါကိုအောင်မြင်မှုအတွက်တခြားပုဂ္ဂိုလ်ရဲ့အခန်းကဏ္ဍကိုယ်ရဲ့မိဘတွေကိုယ့်ရဲ့ဆရာသမားတွေနာဟာတီချောင်းရဲ့အိုချိုရဲ့ပိုင်းတွေအဲ့ဒါအခွန်ပေးတဲ့ပြည်သူတွေသူတို့ရဲ့အခွန်နဲ့တက္ကသိုလ်အားလုံးကိုစောက်ထားတာဆိုတော့သူတို့ရဲ့ခံရတာလေအလုပ်တွေးပြီးတော့ appreciate ဖြစ်ရင်ကိုယ့်ရဲ့မုဒိတာအုံနောက်ခံအားကောင်းသွားတယ်မျက်စိထဲမှာပြန်မြင်အောင်ကြည့်ပါပြန်တွေးပါတွေးတဲ့အခါမှာစိတ်လွင့်သွားတယ်ဆိုရင်လွင့်သွားတဲ့စိတ်လေးကိုပြန်ကြည့်ပြီးတော့မုဒိတာစိတ်ပြန်ပို့ပါ7မိနစ်တည်းအတိုင်းThank you.
มุทิตาหุนกาวอังสีที่นี่ที่นี่เอ็มแจนได้คำแล้วมาด้วยได้เองจีจีทีทีจูซาบิโดสาวท่าจันเลยจูซาบิไปเซนชาบิโดสาวท่าได้เองถ้าเราจูซามุกจีบิโดตุยบิโดมุริดามเสปาที่อันให้เอ็งยาวติดที่สุดมุริดามเสกเป็นยายาแต่ล้านเราหมดอุณหภูมิเอ็กซ์เซอร์ไซส์ลงมาด้วยเด็กคาร์ดช่วยคาร์ดเซจีระตื่นเนระอโคตุ่ดแอมโบเนตไปยี่โรเวอร์เลยค่ะจูซาบิโรเวดานเลยคาร์ดอะไรจีบิโรมูดิแอมเซมามูดิดาโอโนชิเซกแมนเนียนะโลชอง safe